လူအလုံးမင်္ဂလာပါ MNDTV ရန်ကုန်မြို့တင်းကြောင်းကနေကြိုးလိုက်ပါတယ်။နောက်ကုန်မြို့ရှိကြမဲ့တင်ကစားကတော့ဒေဂူရိုချောစီစီ2021ချက်မှာစောက်ဆိုင်လူကလေးကိုစကားပြောဖြစ်တဲ့အတွက်ဒေဂူရိုချောစီစီ2021ကိုဒီဘက်ကလေးနေပြီးတော့ဖွင့်လိုက်ပါမယ်။ဖွင့်လာပြီဆိုရင်တော့ဇာတ်ကြည့်မှဖြစ်တဲ့အတွက်ဖရီးနီးဇာတ်လေးနေပြရပါမယ်။တင်းကိုရေးပြလိုက်ပါမယ်။ဒီမှာတော့တစ်ဆယ်ရောက်ဖြစ်လိုက်ပါမယ်။အဲ့မှာလည်းတစ်ဆယ်ရောက်ဖြစ်လိုက်ပါမယ်။ဒီမှာတော့ inches ကိုရေးပြရပါမယ် resolution ရတော့300 pixel in color mode မှာတော့ rgb color ရေးပြရပါမယ် 8bit wide ဆိုရင်တော့ clear ကိုနေပြလိုက်ပါမယ် lesser တွေရလာပြီဆိုရင်တော့ edit tool လေးလိုက်ပါတယ် keyboard ဘွားဆိုရင်တော့ u ကိုနေပြလို့ရပါတယ် shift လေးကိုပြီးပြီးတော့ဒီကိုသွားနေပုံစံတစ်ခုဆက်ပြလိုက်ပါမယ် now ဒီကက်တူးလေးကိုယူပြီးတော့layout shape တစ်ခုဆက်ပြလိုက်ပါမယ်ကိုနေရာချစ်နေမှာဆိုရင်တော့ join ဖြစ်လို့မရပါဘူးအဲ့ဒီတော့ကျွန်တော်တို့ကဒီမှာ selection tool ကိုယူလိုက်ယူပြလိုက်ပါမယ် keyboard ဘွားဆိုရင်တော့ a ကိုနှိပ်ပြလို့ရပါတယ် mouse နဲ့ပြီးပြီးတော့ဆက်လာခဲ့လိုက်ပါမယ်ရှိရ order ပြီးပြီးတော့လိုပေါင်းမှုဏ်လေးပေါ်လာပြီဆိုရင်တော့အောက်ကိုတစ်ခုဖြတ်ချလိုက်ပါမယ် down arrow left arrow နဲ့ရချပြီးတော့ဖြစ်ပါတယ်လိုပုံလေးရပါပြီဆိုရင်တော့ရှိကိုပြီးပြီးတော့ဒီလေးအောင်ရှိကွက်လေးကိုဆက်လက်ပြပါမယ်။ဒီလေးအောင်ကွက်တစ်ခွက်မှာဆက်လက်ပြထားလိုက်ပါတယ်။ရှိ UV ပြီးတော့ဒီလူကွက်လေးမှာကြီးဖြည့်ချလိုက်ပါတယ်။ဒါဆိုရင်တော့ဒီမှာဆက်လက်လေးဝင်သွားပြီဖြစ်ပါတယ်။ဆက်လက်ဝင်သွားပြီဆိုရင်တော့ keyboard ဘွား control ရဲ့ T ကိုနှိပ်ပြရပါမယ်။ work ကိုနှိပ်ပြလိုက်ပါတယ်။ဒီမှာတော့ alt ကိုရေးပြလိုက်ပါမယ်။ command ကိုချစ်ပြလိုက်ပါမယ်။ test selection ကြီးနဲ့သူ့ကို down arrow left arrow လေးနှိပ်ပြီးတော့သူ့ကိုလေ့ချပြလိုက်ပါတယ်။လေပုံလေးရတာပြီဆိုရင်တော့တစ်ထက်ဆောင်ကြည့်ရအောင်နှိပ်ပြလိုက်ပါတယ်ဒီမှာဘာလို့မရလဲဆိုရင်တော့ညီမတို့ကသူ့ကိုဆက်လက်ပြပေးထားလို့ရှိပါတယ်အရင်ဆုံးဒီစပိုင်းပုံရံလေးကိုဆက်လက်မှတ်ပြလိုက်ပါတယ်ခမိုင်းရှိတ်ကိုရေးပြလိုက်ပါမယ်သူ့ကိုနှိပ်ပြလိုက်ပါတယ်ဒါဆိုရင်တော့သူကဒီမှာလေပုံစံလေးတစ်ခုရသွားပါတယ်ရသွားပြီဆိုရင်တော့သူ့ကိုဆက်ရှင်ပေးမှာဖြစ်တဲ့အတွက် keyboard ဘွား control ရဲ့ enter ရဲ့နှိပ်ပြလိုက်ပါမယ်ဆက်ရှင်ဝင်သားပြီဆိုရင်တော့လေယာဉ်တစ်ခုယူရပါမယ်လေယာဉ်တစ်ခုယူမှာဖြစ်တဲ့အတွက် create a new layer ဇာတ်လမ်းနှိပ်ပြလိုက်ပါမယ်ဒီ color box မှာတော့မိမိချိန်တဲ့ color လေးလာပြီးတော့ရေးပြလို့ရပါတယ်ဒီမှာတော့အပြောင်းလေးကိုယူပြလိုက်ပါမယ် okay နှိပ်ပြလိုက်ပါမယ် keyboard ဘွား order ရဲ့ best fit ရဲ့ color ဖြည့်ပြလိုက်ပါမယ် select မှာရှိနေတဲ့ display ကိုနှိပ်ပြလိုက်ပါမယ် keyboard ဘွားဆိုရင်တော့ control ရဲ့ video ကိုနှိပ်ပြလို့ရပါတယ်ဒါဆိုတော့ဆက်လက်ပြောက်သွားပါပြီဒီလေကောင်းလေးဒီမှာညီမတို့က color ထဲမှာပြည့်တဲ့အတွက် match 12ကိုလိုက်ပါတယ် keyboard ဘွားဆိုရင်တော့ w ကိုနှိပ်ပြည့်ရပါတယ်သူ့ကိုလေကောင်းလေးမှာ edit ချလိုက်ပါမယ် color box မှာတော့ဒီတက်တဲ့ color လေးလာပြီးပြည့်ပြည့်ရပါတယ်ညီမတို့ဒီအောင်လေးပြည့်လိုက်ပါမယ် okay နှိပ်ပြည့်လိုက်ပါမယ် hot dash screen နဲ့ color ဖြည့်ပြည့်လိုက်ပါတယ် control ရဲ့ dn နဲ့ဆက်ဆက်ဖြည့်ပြည့်လိုက်ပါမယ်ဒီအောက်ဆုံးမှာလည်းအောက်ဆုံးဒီနေရာလေးမှာလည်းနေရာဘက်မှာအရင်ဘက်မှာဖြစ်တဲ့အတွက်သူ့ဘော်လေးမှာ key ချစ်ချလိုက်ပါတယ်color box မှာတော့ look match one နဲ့လုပ်တဲ့အခါမှာတော့ဒီမှာအမှန်ထည့်ထားဖို့လိုပါတယ်တကယ်လို့အမှန်မရှိဘူးဆိုရင်တော့အမှန်မရှိဘူးဆိုရင်တော့အခုနေတာနဲ့သူကအကုန်လုံးကိုဒီနဲ့ရောင်ကြည့်တဲ့အကုန်လုံးကိုစစ်ချင်လို့တတ်မှဖြစ်ပါတယ်အဲ့ဒီအမှန်ထည့်ချလိုက်ပါမယ်အပေါ်မှာကြီးချက်ချလိုက်ပါတယ် color box မှာတော့အစင်းရောင်လေးရေးပြလိုက်ပါမယ် okay နဲ့ပြလိုက်ပါမယ် order ရဲ့ best fit ရဲ့နဲ့ color ဖြည့်ပြလိုက်ပါမယ် select မှာရှိနေတဲ့ this set ကိုနှိပ်ပြလိုက်ပါမယ်အရှင်တို့ကဒီမှာလူပုံစံလေးတစ်ခုရတာဖြစ်ပါတယ်ဒီမှာကျဲပုံစံလေးတစ်ခုချက်မှာဖြစ်တဲ့အတွက် polygon 2ကိုယူလိုက်ပါမယ် keyboard ဘွားဆိုရင်တော့ u ကိုနှိပ်ပြလို့ရပါတယ်ဒီမှာတော့5ကိုရက်ထည့်လိုက်ပါမယ်ဒီစတေဘောင်းလေးတွေဝင်လိုက်ယူလိုက်ပါတယ်ဒီ star u ဆိုတဲ့နေရာလေးမှာတော့50ရာခိုင်နှုန်းရက်ထည့်လိုက်ပါတယ်အန္တရာခောက်ပြလိုက်ပါတယ်ရှီယိုဖိပြီးတော့အပေါင်းလက္ခဏာလေးပေါ်လာပြီဆိုရင်တော့ဆက်လက်ကြိတ်တစ်ခုဆက်ပြလိုက်ပါတယ်သူ့ကိုနေရာချပြနေဆိုရင်တော့ pass session 2ကိုယူပြီးတော့သူ့ကိုနေရာချပြလိုက်ပါမယ်ဟောင်းရတာလေးပြီးတော့အဆုံးစက်လေးလောက်ပြလိုက်ရပါသေးတယ်သူ့ကိုဆက်လက်ရှင်းပြမယ်ဆိုရင်တော့ keyboard ဘူက control ရဲ့ enter ရဲ့ selection ပြလိုက်ပါမယ်ကွေးလီလီယာ color box မှာတော့မိမိချိန်တဲ့ color လေးလာပြီးရေးပြလို့ရပါတယ်။အမြောင်ရေးပြလိုက်ပါမယ်။ okay နဲ့ပြလိုက်ပါမယ်။ sorry အဝိုင်းရေးပြလိုက်ပါမယ်။
โอเคနေပြလိုက်ပါမယ်။ order ရဲ့ best player နဲ့ color ဖြည့်ပြလိုက်ပါမယ်။ edit မှာရှိနေတဲ့ stroke ပထမ wheel မှာတော့သူပြောထားလိုက်ပါမယ်။ color မှာတော့အနှစ်အောင်လေးရေးပြလိုက်ပါမယ်။ okay နေပြလိုက်ပါမယ်။ control ရဲ့ dn နဲ့ switch ဆက်ပြလိုက်ပါမယ်။သူ့ကိုနေရာချပြနေဆိုရင်တော့ move လေးလိုက်ပါမယ်။ down arrow left arrow လေးနဲ့နေရာချပြလို့ရပါတယ်။ဒီပုံရတာပြီးဆိုရင်တော့စာရေးမှာဖြစ်တဲ့အတွက် horizontal type ကိုလိုက်ပါတယ်။ဒီပုံပွားဆိုရင်တော့ TO နဲ့ပြီးလို့ရပါတယ်။ဒီမှာတော့ minute တဲ့စလုံးဖောင်းလေးကိုလာပြီးတော့ရေးပြလို့ရပါတယ်။ဒါကတော့သူ့ရဲ့စလုံးဆိုင်ပါ။ minute ကြီးလာပြီးထားပြလို့ရပါတယ်။ဒါကတော့သူ့ရဲ့စလုံးကာလာပါ။အကုန်လုံးရပြီဆိုရင်တော့သူ့ကိုမမီရေးမဲ့နေရာလေးမှာ key ချက်ချလိုက်ပါမယ်။စာရေးပြလိုက်ပါမယ်။ match ပြလိုက်ပါမယ်။ဒါတော့ညီမတို့က W92000 ဖောင်းမှရေးပါဖြစ်တဲ့အတွက်တက်ထည့်လိုက်ပါမယ်။ဒီချစ်ချပြီးရေးပါမယ်။ဒီလက်ကျဲလေးရေးပါမယ်။ဒီလက်ကျဲရှင်လေးရေးပါတယ်။အနောက်ချစ်ပြလိုက်ပါမယ်။မှုထူလေးနဲ့သူ့ကိုတောင်းလေးရောင်းရတယ်ပြီးတော့ဆုပ်ချက်လေးလုပ်ပြလိုက်ပါမယ်။down arrow left arrow နဲ့နေရာချပြလိုက်ပါတယ်ခမောင်းချပြလိုက်ပါမယ်ရှိရ order ရဲ့ပြီးပြီးတော့ element value ပေါ်လာပြီဆိုရင်တော့ out ကိုဆက်ချလိုက်ပါမယ်တိုက်ပြီးပြန်မိလိုက်ပါမယ်သူ့ရဲ့ဒီ electron လေးမှာ ion လေးပေါ်လာရင်ဆက်ချလိုက်ပါမယ် control ရဲ့ an နဲ့ဆက်ချပြလိုက်ပါမယ်စာအုပ်မျိုးတိုင်းလေးလိုက်ပါမယ်နောက်ချပြလိုက်ပါမယ်မှုကြည့်လေးနဲ့သူ့ကိုအောက်ကနေချပြလိုက်ပါမယ်ဒါဆိုရင်တော့ဒီလိုပုံစံမျိုးလေးရပါပါပြီသူ့ကိုစိတ်ကြည့်မယ်ဆိုရင်တော့ဒီလီယာရီကုန်လုံးကိုကွန်ထရိုးနဲ့ရှိကိုဖြည်းဖြည်းဖလန်းဟန်ပြလိုက်ပါတယ်ကွန်ထရိုးရဲ့ EN နဲ့လေးပေါင်းပြလိုက်ပါတယ်နောက်ဆက်ပြလိုက်ပါမယ်ဖိုင်အင်းထဲမှာရှိတဲ့ CS ကိုနေပြလိုက်ပါမယ်ဒီ only ကွန်ပျူတာ restore ကိုယူပြလိုက်ပါမယ်မိမိစိတ်မဲ့နေရာလေးကိုယူပြလို့ရပါတယ်ဒီမှာတော့ data တန်ပြီးပြန်ပြီးတော့သုံးကြည့်ခြင်းလို့ရဆိုရင်တော့ဒီမှာ yes နဲ့ပဲစီထားလိုက်ပါတကယ်လို့ပြန်ပြီးရမယ် begin out ဆိုရင်တော့ဒီဘက်နဲ့ပဲရှိထားလိုက်ပါမယ်။ sync ကိုနေပြလိုက်ပါမယ်။ party မှာတော့အမေရဆက်နေဖြစ်နေရပါမယ်။ okay နေပြလိုက်ပါမယ်။ဘယ်လိုဆိုရင်တော့သူကလို sound sign sunshine logo ကိုဆက်လိုက်နေလို့ပြောနေပါတယ်။အားလုံးပဲကြည့်ကြည့်ပါမယ်။